ကိုတိုင်းနဲ့ကရင်ပြည်နယ်အဆက်တန်တော်ကြီးမြို့နယ်လမ်းကူးကြီးရွာမှာလင်းမွာဘူးကလေးကိုမွေးဖွားခြင်းမိခင်နဲ့ကလေးနှစ်ဦးသေဆုံးသွားတယ်လို့ဒေသခံတွေထံကသိရပါတယ်။မလ29ရက်မှာလမ်းကူးကြီးရွာနေအသက်29နှစ်အရွယ်အမျိုးသမီးတဦးဟာလင်းမွာဘူးကိုဝင်ကိုမွေးဖွားစဉ်မှာကလေးငယ်သုံးဦးမွေးဖွားပြီးနောက်ဝမ်ပိုက်ထဲကျန်ရှိကလေးငယ်တဦးကိုဆက်လက်မွေးဖွားခြင်းမှာမမွေးနိုင်တော့ပဲကလေးငယ်ရောမိခင်မှသေဆုံးသွားခဲ့ပါတယ်။မွေးဖွားပြီးတဲ့ကလေးငယ်သုံးဦးအနက်နောက်ထပ်တဦးဟာလည်းမလ30ရက်မှာထပ်မံတည်ဆုံးသွားခဲ့တယ်လို့သိရပါတယ်။ပထမ3ယောက်ကိုမွေးပြီးမှနောက်ဆုံး1ယောက်ကြံကြင်မိခင်ကအားကုန်သွားပြီးမညစ်နိုင်တော့လို့ကလေးရောမိခင်မှဆုံးသွားတယ်။နောက်တစ်ရက်မှနောက်ကလေးတစ်ယောက်ထပ်ဆုံးတယ်။2ယောက်ကြံတာပေါ့လို့ဒေသခံတဦးကပြောပါတယ်။ကိုဝင်ဆောင်တဲ့မိသားစုဟာမွေးကြီးမပြည့်စုံသလိုတိုက်ပွဲတွေကြောင့်မကြာခဏဆစ်ပေးရှောင်ရတာမျိုးတွေဖြစ်ပြီးစေယုံစီကံမပြနိုင်တာကြောင့်အရက်လက်တဲ့နေသားမွေးခဲ့ရတာလို့သိရပါတယ်။ဒါကြောင့်လည်းအာထွားဆောင်မရိုက်နိုင်ပဲကလေးအမွာဘူးရှိနေတာကိုမသိရှိခဲ့ကြဘူးလို့ဒေသခံတွေကပြောပါတယ်။အသက်ရှင်ကျန်ရစ်တဲ့ကလေးနှစ်ဦးဟာမိကလေးတွေဖြစ်ပြီးမွေးဖွားခြင်းပေါင်းခြင်းနှစ်ပေါင်ခန့်သာရှိတယ်လို့သိရပါတယ်။အေဘီလာတရားနေမှာတော့ဒေသလူမှုကူညီရေးအသင်းအဖွဲ့တွေကအသက်ရှင်ကျန်ရစ်တဲ့ကလေးငယ်နှစ်ဦးကိုရန်ကုန်မြို့ရှိရန်ကင်းကလေးဆေးရုံကိုပို့ဆောင်ပေးထားပြီးစေကူတာဆောင်ရှောက်ထားရတယ်လို့ဆိုပါတယ်။ရန်ကင်းကလေးဆေးရုံမှာရှိနေတဲ့အမွာကလေးနှစ်ဦးအတွက်ဆေးဝါးနဲ့နှိုးရဖို့အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။အဲ့ဒီမိသားစုမှာထပ်မံမွေးလာတဲ့အမွာကလေးတွေအပြင်အရင်ကမွေးထားတဲ့အသက်9နှစ်5နှစ်နဲ့2နှစ်အရွယ်ကလေးငယ်3ဦးလည်းရှိနေသေးတယ်လို့သိရပါတယ်။